အားလုံးပဲမင်္ဂလာပါခင်ဗျာ Joy Tuition တွေကနေကြိုဆိုလိုက်ပါတယ်အခုတစ်ခါကျွန်တော်မျှဝေချင်တာကတော့ Tecno Pova ဖုန်းတွေမှာ error တွေတက်လို့ရှိရင်မိမိကိုယ်တိုင်ဖြေရှင်းလို့ရတဲ့နည်းလမ်းလေးကိုမျှဝေပေးသွားမှာဖြစ်ပါတယ်အခုကျွန်တော်ရဲ့ Tecno Pova ဖုန်းကတော့664ဖြစ်ပါတယ်သူရဲ့ battery ကတော့ 6000mAh ဖြစ်ပါတယ်သုံးရတာတော့ကျွန်တော်အရင်အဆင်ပြေတယ်လို့ခံစားရတယ်သူရဲ့ resolution ကတော့920 1140ဖြစ်တယ်ဘက်ထရီကလည်းအရင်ကိုခံပါတယ်ဒါပေမဲ့ကျွန်တော်တော့ game မဆော့ပါဘူးဗီဒီယိုကြည့်သချင်းနားထောင်အရင်ခံတယ် game ဆော့လို့ရှိရင်လည်းအရင်ခံတယ်လို့သူများတွေကတော့ပြောကြတယ်ပေါ့နော်ကျွန်တော်သုံးလာတဲ့တစ်ချောင်းမှာတော့ဘယ်error မှမတက်ပါဘူးသုံးရတာအရင်အဆင်ပြေတယ်တကယ်လို့ငယ်ချင်းတွေရဲ့ဖုန်းမှာနေပြီးတော့တခုခု error တက်ခဲ့လို့ရှိရင်ဖြေရှင်းရမယ့်နည်းလမ်းတစ်ခုကိုကျွန်တော်အခုဗီဒီယိုဖိုင်မှာမျှဝေပေးသွားမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်ဗီဒီယိုဖိုင်လေးကိုအဆုံးထိကြည့်ပေးပါခင်ဗျာပထမဆုံးလောရမယ့်နံပါတ်1တစ်ချက်ကတော့ Play Store ထဲကိုဝင်ပါတကယ်လို့တင်းရဲ့ဖုန်းထဲမှာ Play Store မဖွင့်ရသေးဘူးဆိုရင် Play Store အသုံးပြုဖို့အတွက်ကျွန်တော် Gmail account တစ်ခု ဖွင့်လိုက်ပါဖွင့်ပြီးလို့ရှိရင် Play Store ကိုအသုံးပြုလို့ရပါပြီ Play Store ထဲမှာဘယ်ဟာလုပ်ရမလဲဆိုတော့ manage app and device ဆိုတာလေးပေါ့နော်manage app and device ဆိုတာလေးကိုနှိပ်လိုက်ပါပြီးလို့ရှိရင် update available ဒီမှာ update available ကိုတစ်ချက်နှိပ်ပါဒါဆိုကျွန်တော်ရဲ့ဒီ Tecno ဖုန်းထဲမှာ update လုပ်ရမှာက software တစ်ခုပဲရှိပါတယ်အဲ software တစ်ခုကို update လုပ်လိုက်ပါတကယ်လို့5ခုရှိရင်5ခုလုံးကို update လုပ်လိုက်ပါ update ကိုကျွန်တော်တို့မကြာခဏဖွင့်ကြည့်ပါဘယ် software ကနေပြီးတော့ update ဖြစ်နေလဲ update လုပ်လိုက်ပါဒါမှသာလျှင်ဖုန်းထဲမှာရှိတဲ့ software တွေအကုန်အသုံးပြုရတာအဆင်ပြေမယ်ပေါ့နော်ဟုတ်ပြီနံပါတ်2တစ်ချက်ကကျွန်တော်တို့ setting တွေကိုတစ်ချက်ဝင်ပါဖုန်းရဲ့ system update ဖြစ်ကိုလည်းတစ်ချက်လောက်စစ်ကြည့်ပါတကယ်လို့ system update ဖြစ်ရင်လည်းသူတို့ notification အနေနဲ့အတိလာပေးတာပေါ့နော် setting ထဲမှာ system ဆိုတာပါမယ် system ထဲမှာဘယ်ဟာကိုနှိပ်ရမလဲဆိုတော့ဒီမှာ system update ကိုတစ်ချက်နှိပ်ပေးလိုက်ပါပြီးလို့ရှိရင်ဒီမှာ online update ကိုတစ်ချက်နှိပ်ပါ wifi ကတော့ကျွန်တော်ရှိထားပါမယ် live ဖွင့်ထားပါမယ်ဒီအောက်မှာ shaking update ကိုတစ်ချက်နှိပ်ပါကျွန်တော် line မကောင်းတဲ့အတွက်အချိန်လေးငယ်စောင်းလာဖြစ်တယ်ဒီမှာ last successfully shipped for update 9:53ပေါ့နော်အခု9:53က update လုပ်ကြည့်တာပေါ့နော်ဒါဒီ August 5 ရက်နေ့ကဒီ update ဖြစ်ခဲ့ပြီပေါ့နော်အခုတော့လောလောဆယ် update မရှိသေးဘူးပေါ့အဲ့လိုမျိုးပေါ့ဒါဆိုရင်ရပြီဒါဆိုရင်ကျွန်တော်ဖုန်းကဘာ error မှမရှိတော့ဘူးပေါ့နော်ဘာ error မှမရှိတော့ဘူးနောက်တစ်ခုကကျွန်တော်တို့ဒီမှာ phone master ဖုန်းတစ်ခုလုံးကိုကျွန်တော်တန်ရှင်းရေးလုံးဝပေါ့နော်အမိုက်တွေပါတယ်ဖုန်းမလေးအောင်ပေါ့ဖုန်း master ဖုန်း master ဒီမှာ boost လုပ်လို့ရမယ်ဒီ junk file တွေကိုလည်းကျွန်တော်ဖြတ်ထုတ်လို့ရမယ်ဖုန်းပူရင်လည်းဖုန်းကိုတက်တောင်လုပ်လို့ရမယ်ပေါ့နော် virus တွေကိုလည်းကျွန်တော်စစ်ဆေးလို့ရမယ် virus တစ်ချက်ဆက်ကြည့်မယ်ဟုတ်ပြီဒါဆိုရင်ရပြီနောက်တစ်ခု boost လုပ်လိုက်မယ်ရပြီဟုတ်ပြီဒါကတော့ကျွန်တော်ရဲ့ဒီ Tecno phone error တက်လို့ရှိရင်ကျွန်တော်လုံးနေကြပေါ့နော်ကျွန်တော်လုံးနေကြဟာလေးကိုကျွန်တော်တငယ်ချင်းတွေကိုပြန်လည်လာပြီးတော့မျှဝေပေးတာဖြစ်တယ်
တကယ်လို့တကယ်ချင်းရဲ့ဖုန်း Tecno ကလည်းဒီတိုင်းအဲ့ဒါတက်လို့ရှိရင်လည်းဒီတိုင်းလေးလုပ်ကြည့်ပါအဆင်ပြေပါတယ်သုံးရတာလည်းအရင်အဆင်ပြေတဲ့အတွက်ကျွန်တော်စေနာတက်တဲ့ကျွန်တော်လာမျှဝေပေးတာဖြစ်ပါတယ်ကျွန်တော်ရဲ့ဒီ YouTube channel လေးကိုလည်း subscribe မလုပ်ခဲ့တဲ့လူရှိအောင်ပါနေအောင် subscribe ဆိုတဲ့ဟာလေးကိုနှိပ်တော့ပြပါဒါမှကျွန်တော်တင်တဲ့ဗီဒီယိုတိုင်းဟာတကယ်ချင်းဖုန်းမှာလာမြင်ရမှာဖြစ်ပါတယ်ခင်ဗျာကြည့်ရှုပေးတဲ့တကယ်ချင်းတွေအားလုံးကိုလည်းကျွန်တော်အထူးပဲကျေးဇူးတင်ပါတယ်အားလုံးနေကောင်းချမ်းသာကြပါစေခင်ဗျာ